ပြည်သက်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့တင်ဆက်ပေးနေကြအစီအစဉ်တစ်ခုဖြစ်တဲ့စပယ်ရှယ်အက်ဒီရှင်းအစီအစဉ်ကနေပြီးတော့ကြိုဆိုလိုက်ပါတယ်ပြည်သက်များများယောဂမှာအကြောင်းမျိုးကြောင့်မိဘနဲ့ခွဲခွာရတဲ့သူတွေရှိပါတယ်ဒီလိုတွေထဲမှာမိဘရဲ့အုတ်ထင်းအောက်မှာရှိတဲ့အရွယ်တွေဖြစ်ပေမဲ့လည်းအကြောင်းမျိုးကြောင့်မိဘနဲ့ခွဲခွာရတဲ့ကလေးတွေမိဘနှစ်ပါးလုံးတိ
ပါရဲ့ဒီလိုမျိုးမိဘမဲ့ခရာရီနဲ့ကနေပြည်တော်ပြင်းမနာမျိုးနဲ့တလေးလုံးချီဝါလေးမှာရှိတဲ့မဆုံမလုံးနဲ့ပရာဟိတခရာလေးအကြောင်းဖိတ်ဆက်ပေးမှာပဲဖြစ်ပါတယ်ဒီပြော်ရန်ကုန်လမ်းအောင်ပေါ်ကတလေးလုံးရွာလေးမှာရှိတဲ့မျက်စုံမော်လူငယ်ပရာဟိတကီယာလေးဟာဆရာတော်ဦးဇော်တိကရဲ့ဓမ္မလင်္ကာရကျောင်းလိုက်အတွင်းမှာဖွင့်လှစ်ထားတာဖြစ်ပြီးဆရာတော်ဦးစည်းတဲ့ကျေးရွာအတွင်းတွေရွာသူရွာသားတွေစုပေါင်းက1986ခုနှစ်ထဲကတည်ထောင်ခဲ့တဲ့ကီယာလေးတစ်ခုဖြစ်ပါတယ်။ဒီကီယာလေးကိုစတင်တည်ထောင်တဲ့အချိန်ကပလောင်တိုင်းသားမိဘမဲ့ကလေးငယ်18ဦးနဲ့စတင်တည်ထောင်ခဲ့တာဖြစ်ပြီးခုချိန်မှာဆိုရင်တော့ကီယာလေးမှာမိဘမဲ့ကလေးငယ်ဦးရေဟာ80အထိရှိနေပြီလည်းဖြစ်ပါတယ်။86ခုနှစ်အရေးခင်းမဖြစ်ခင်နှစ်နှစ်ကတည်းကပလောင်18ရောက်လောက်နဲ့စပြီးတော့အခြေတည်ခဲ့ပါတယ်ပလောင်18ရောက်ကနေလို့စပြီးတော့ဘုန်းကြီးမွေးဖွားလာလိုက်တာပလောင်ရှမ်းပအိုကရာလူမျိုးလူအယောက်80ကျော်လောက်အခုဆိုရင်ရှိနေပါပြီဒီကရလေးကိုရောက်ရှိလာတဲ့မိဘမဲ့ကလေးငယ်အများစုကတိုင်းရင်းသားကလေးငယ်လေးတွေဖြစ်ကြပြီးအထူးသဖြင့်တော့ပြည်တွင်းစစ်ပွဲတွေနဲ့မငြိမ်မသက်ဖြစ်နေတဲ့ရှမ်းပြည်နယ်အတွင်းဟာကလေးငယ်တွေအများစုရှိနေကြကြတာလည်းဖြစ်ပါတယ်။ကရစတင်တည်ထောင်တဲ့အချိန်မှာအခက်အခဲတွေများစွာရှိခဲ့ပေမဲ့လည်းဆရာတော်ဦးဇော်တိကနဲ့ရွာသူရွာသားတွေစုပေါင်းပြီးကလေးငယ်တွေရဲ့အနာဂတ်ဘဝတွေလှပနိုင်စေဖို့အတွက်တက်ဆွမ်းတလောက်နဲ့ကြိုးမွေးဆောင်ရှောက်ခဲ့ကြတာဖြစ်တယ်လို့လည်းသိရပါတယ်။ဒါကြောင့်လေ1996ခုနှစ်မှာတော့မဲဆုမွန်လူငယ်ပရာဟိတကီယာလေးဟာလူမှုဝန်ထမ်းဦးစီးဌာနကအတိအမှတ်ပြုတဲ့ကီယာတစ်ခုဖြစ်လာခဲ့ပါတယ်။ကီဟာဝူနော်ဟိုကီယာမဲ့လိုအပ်တာတွေပေါ့တာရဲ့အရင်ကတော့တာဒီလိုနေပြီးတော့မဖြစ်ခင်ဆိုဦးတို့ဆရာတော်နဲ့တကွတော်တော်ကြီးတကွရောက်ပါတယ်တော့ကရောက်တယ်ဆိုတာဒီတိုင်းသားကလေးတွေကိုပြုစုဆောင်ရှောက်ရတာကြောင်းထားရတာเนาะကျူးမွေးရတာတခါရောက်တယ်တာလူမှုဝန်ထမ်းဦးစီးဌာနရဲ့အတိအမှတ်ပြုခြင်းကိုခံခဲ့ရပြီမဲ့လေဒီကရာလေးကိုထောက်ပံ့မှုလဲပါခဲ့ရလို့လည်းသိရပါတယ်နေပြီးတော့ဖြစ်လာခဲ့ပြီးနောက်ပိုင်းမှာတော့ကျောင်းတိုက်တွင်းမှာရှိခဲ့ကရာလေးကိုလူအနေငယ်တိလာခဲ့ပြီမဲ့လမ်းမဆက်သွယ်ရေးအဆင်မပြေမှုတွေကြောင့်အလှူရှင်လာရောက်မှုတွေနှေးပါခဲ့ပြီးကျောင်းတိုက်တွင်းရှိမိဘမဲ့ကလေးငယ်တွေရဲ့စောင့်ဝင်နေရေးအတွက်ကျောင်းဝင်းတွင်းမှာစိုက်ပျိုးထားတဲ့တည်နေမျိုးရောင်းချခြင်းနဲ့သာရည်တည်နေကြရတယ်လို့လည်းသိရပါတယ်။ဆရာတော်နဲ့မျက်စုမော်လူငယ်ပရာဟိတကီယာအဖွဲ့ဝင်တွေကမိဘမဲ့ကလေးငယ်တွေရဲ့စောင့်ဝင်နေရေးအတွက်ကိုသာတောင်းရင်တွားတာမဟုတ်ဘဲကလေးငယ်တွေကိုကျောင်းပညာသင်ကြားနိုင်ရေးအတွက်ကိုပါစီစဉ်ပေးထားတာလည်းဖြစ်ပါတယ်။မနက်ခင်းရောက်တော့မနက်ခင်းထားခြင်းမျက်နှာထပ်လို့ဆရာကြီးဆားလို့တော့ဆားချက်တယ်ဆားချက်ပြီးတော့ဆားကျောင်းဖွင့်နေခြင်းကျောင်းရှင်းနိုင်ခွဲကျောင်းသွားတယ်ညာကနေခင်းပြန်လာတော့ဆုံးပွဲပဲပြင်းဆုံးတော့ဆုံးစားဖို့နေခင်းစားပြီးတော့ကျောင်းပြန်တော့ညာခင်းပြန်လာဆားချက်ပြီးတော့လို့ဆရာကြီးကျောင်းဝေရောက်ဆားလို့တော့နာကစားခြင်းကစားပြီးညကင်းမိုးချုံထမင်းသားစာပြက်ဆယ်နိုင်ခွဲလောက်ကျန်ပြန်လာကျွန်တော်ကဟိုချင်းမြင့်တောင်ပိုင်းပင်လောက်မြို့နောင်တော့ရွာပါကျွန်တော်ဒီကိုရောက်တဲ့အကြောင်းရင်းတာကျွန်တော်တို့မိမဟိုမထောင်းပတ်နိုင်တဲ့ကြောင့်ကျွန်တော်ဒီကိုရောက်လာပါဟုတ်ကဲ့ကျွန်တော်ရင်မှန်းချေတော့ရှေတန်းအောင်စူးစမ်းပါမယ်ဆိုတော့ရှေတန်းအောင်ရင်ဟိုစီသားတွေပါဖြည့်ချင်ပါတိုင်းရင်းသားကလေးငယ်အများစုပါဝင်တဲ့မိဘမဲ့ကလေးငယ်တွေကမနေ့6နာရီမှာပုံမှန်အရာထားလေးရှိပြီးမနေ့စာစားကြရပါလေ။ဒီနောက်မှာတော့စာချက်ချိန်တနားရီရရှိပြီးပုံမှန်လုပ်နေကြအလုပ်တစ်ခုဖြစ်တဲ့စိုက်ပျိုးရေးလုပ်တွေကိုလည်းလုပ်ကင်ကြရပါလေ။ကျောင်းတက်ချိန်မှာတော့ဘုံရောင်းနာမှာရှိတဲ့ကြီးပါထက်ချမ်းကျောင်းမှာတွားရောက်ပြီးပညာသင်ကြားရတာဖြစ်တယ်လို့လည်းသိရပါလေ။ဆရာတော်က
Going with Lure, Chang Lario, going with baby, Chansini, a clean every net, who pinna the Yahweh, Pira, Lule, Tishiabai. Coupony Nanet Daga, Nebido, Sachal Net Dalla, T, Pony Dima Janga, a US on Shiba, dear US on Janga de Go, Ony Dunga Danga Sabido, Sedan on Net T. Only the Ted Danjo Magunu Tambi Vare, a Ted Danjo on Lu, Jinya Yi Do the Doyen Do the Lu, Pony Degadu, what be the tea, Pony Tambi Vare. Kia Conchari, Miga Makling, Sawin Yese Gale, Matila Bau, a Shouchet Joshi to a tomato Naku, Muita Danjola Conjali Shibi, a Suba Conjazi Toku, Siaroni, a Lutoka Nimashibe. เจ้านายกูหลายรอบหลุดแดนเนี่ยอลุชินตะชู่เนี่ยหลุดแดนกวยฤยเจ้าวินด้วยไซบูราเนี่ยตีแหน่มยาช่องช่างกวยฤยเมซุหมอปรายิตะกียาอภพวินชวาดุยอลาฤยเจ้ามงกวยฤยเนี่ยชะตินีราผิดเตหลุเลยตีอ่ะบาฤยดีกียาโหท่องกูยาชิเซชักคู่เนี่ยกะซะปิ๊ดอู้โหตีท่องเนี่ยเกิดาบาตีท่องเนาะอู้โหโกเซชักคู่เนี่ยเมอู้โหท่องกูยาโกเซชักคู่เนี่ยเมอู้โหอสุยะอติมาปิ๊บบ่เอ้ตุบใบเมเลยตายไอ้อลุชินนี่เนดีเด้บ่ ไอ้ดิเฉิงกันมาอกุณท่องชักคู่เนี่ยเมนี่ปิ๊ดอีผิดละเนี่ยอาคามะตะการะยงนี้เนาะตาวินจีฐานะดิไอ้อะไรหลู่จะยัดยวาดิละเลหลู่จะสุดะกะจะอู้รุอกุรออารมณ์อศีปิจะบาระตาบีบะนมาลงไม่ရှိတော့เลยคลีนเงินฤพากินตามะหมอบีเกไม่ရှိတော့เลยคลีนเงินฤบีเกพากินนบาลงရှိเยเนี่ยจูมือปิซุผู้ยาไม่ตัดตาละจองจองมาลายอกอันเนดากิยะเลคลีนเงินฤ ဒီလိုကလင်းငယ်ပေါင်း80ကျော်မိခိုးရာမြတ်စုမုံလုံငယ်ပရာဟိတကိယာတရှိရာဓမ္မလင်္ကာကျောင်းတိုင်မှာကျောင်းဆောင်တွေရှားပါးလာကြောင်းနောက်ထပ်မိဘမဲ့ကလင်းငယ်တွေကိုလက်ခံဖို့ရာမဖြစ်နိုင်တော့ဘူးလို့လည်းဆရာတော်ကမိန့်ပါတယ်နေပြီးတော့တစ်ခုလုံးမှာမိဘမဲ့ကလင်းငယ်တွေကိုပြုစုဆောင်ရှောက်ရာကိယာသုံးခုရှိရဲ့နဲ့ပြမအဲ့တဲ့ဝင်ထွက်နေတဲ့တလေးလုံးကြီးဟွာအတွင်းကမြတ်စုမုံလုံငယ်
Nibiro Pimina Muani, Minia Tongzella, Cassi Dama Pichon, Tring on Bai, General Special Edition Citiani, No Salayavai, Tissue Apinija, Pedemia Alome, Shulan Jamie Javati.